ဒီနေ့ဒီ Omicron ကြောင့်ပေါ့နော်အတန်ပြောင်းနေတာ9ရက်ရှိပါပြီအဲအတန်ဒီလောက်ပဲထွက်ပါသေးတယ်ဒါကြောင့်မလို့ဟို movie တွေလည်းပေါ့နော်ခဏနားထားပါတယ်အဲပုံမှန်အတန်ပြောင်းရောက်ပြီဆိုလို့ရှိရင်တော့ movie တွေတင်ပြပါမယ်အဲ movie တွေတင်တဲ့အခါမှာပေါ့နော်အဲဘလို့စီးလေးတွေသိကျင်ကြလဲနော်ကိုဘလို့စီးလေးတွေမေးကျင်ကြလဲဆိုတာလေးကိုဒီ post ရဲ့ comment မှာရေးပြကြပါဒီနားထားတဲ့ဒီကာလမှာပေါ့နော်စာရီတော့အများကြီးဖတ်ပြနေပါတယ်အတန်ပုံမှန်ပြန်ရောက်ပြီဆိုတာနဲ့ဒီမိထားကြတာလေးတွေကိုဘူဒီနဲ့ဖြစ်စီစာနဲ့ဖြစ်စီပေါ့နော်တင်ပြပါမယ်